အလဲဖယုတ်တောင်ကြည့်ရှုနေကြပြည်သက်များအားလုံးပဲမင်္ဂလာပါရှင်မြန်မာနိုင်ငံမှာနှစ်စဉ်စီကားတမျိုးစွာကျင်းပနေတဲ့ထော့ထိုင်းဘရန်ကုန်စည်ပြပွဲကြီးဟာအခုနှစ်ထောင်စကုအတွက်ပြန်လည်ရောက်ရှိလာပါပြီထိုင်းနိုင်ငံထော့အကြီးအသေးမြေကုန်ပစ္စည်းတွေလူသုံးကုန်ပစ္စည်းတွေနဲ့စားသောက်ကုန်ပစ္စည်းတွေကိုစီနှုန်းချိုသားစွာရောင်းချပေးမယ်ထော့ထိုင်းဘရန်တုံးဆောင်နိုင်သည့်ကုန်စည်ပြပွဲကြီးက
2010 ကိုမြန်မာနိုင်ငံနဲ့ထိုင်းနိုင်ငံနှစ်ဖက်လုံးမှအစိုးရနဲ့ပုဂ္ဂလိကအဖွဲ့အစည်းတွေဖြစ်တဲ့ထိုင်းနိုင်ငံကုန်သွယ်ကြီးများအသင်း၊ထိုင်းနိုင်ငံစက်မှုလက်မှုလုပ်ငန်းရှင်များအသင်း၊ Thai Airways International Company Limited, Bangkok Airways Company Limited, North Airline Company Limited, မြန်မာနိုင်ငံရောက်ထိုင်းစီးပွားရေးလုပ်ငန်းရှင်များအသင်းနဲ့မြန်မာကုန်သွယ်မှုမြင့်တင်ရေးအဖွဲ့တို့မှပူးပေါင်းပြီးကျင်းပခြင်းဖြစ်ပါတယ်။ So, ဒီနေ့ကကျွန်တော်တို့ဒီအရန်ကိုထူးခြားတဲ့နှစ်တစ်နှစ်လို့လည်းထပ်ပြောလို့ရပါသေးတယ်။ကိုစီပြဝယ်ဒီအွန်လီအထဲမှာပဲကျင်းပတာဖြစ်ပေမဲ့အပြင်မှာကကျွန်တော်တို့ကဒီထိုင်းဖုတ်မားကတ်ပုံစံမျိုးအပြင်မှာထပ်ပြီးကျွန်တော်ထည့်သွင်းကျင်းပတာထားပါတယ်။စုစုပေါင်းဘုတ်30လောက်ပါပါမယ်။ ထိုင်းစားတောက်ဆိုင်ပေါင်း30ဆိုင်ပေါ့တော့ပါဝင်မှာဖြစ်ပါတယ်။တချို့စားတောက်ဆိုင်တွေကဒီဘက်မှာပေါ့တော့အတန်ကြာပြီဖြစ်ပါတယ်။တချို့စားတောက်ဆိုင်တွေကဒီဘက်မှာပေါ့တော့ပါတနာလာမှရှိသေးပါဘူးတဲ့။ဒါကြောင့်မလို့ဒီဘွဲကိုလာရောက်ပြီးရခါပါကိုစီပြဝယ်ကိုလာရောက်လည်ပေးဝင်နေတာမကဒီအစားတောက်တွေပါလာရောက်မြေဆန်းကြီးဖို့အတွက်လည်းအားလုံးဖိတ်ခေါ်လိုက်ရပါတယ်။ဒါအပြင်ဒီစားတောက်တွေစားပြ
ဒီဘက်မှာလာရောက်ပြတ်တာမှာဖြစ်ပါတယ်သူကပြတ်တာအောင်နေမော်တော်ကနေသူကထပ်ပြီးတော့ဒီဒီမော်ဆွေရှင်တစ်ခုရှိပါသေးရဲ့ဂျူရီယန်ချစ်ပေါ့နော်ဂျူရီယန်အကျော်ပေါ့ဒါပြဆိုတော့ဆလာလောက်ခေါ်တဲ့ရေတဖန်းသီးပေါ့နော်ကျွန်တော်ဒီမျိုးပေါ်မှာအသိမတွေ့ရတော့နေမှာတော့ရှိတော့မယ်အဲ့အတီလဲကျွန်တော်ဒီဘက်မှာလာရောက်ပြတ်တာမှာဖြစ်ပါတယ် အလုံးကစတာတပ်လို့ခေါ်တယ်ဟိုပေါ့နော်အသေးစားအလတ်စားလုပ်ငန်းရှင်တွေကဒါကိုပူးပေါင်းဆောင်ရွက်ပြီးတော့သူတို့နဲ့လက်တွဲပြီးတော့တက်ဖို့စူးစမ်းဖို့လိုပါတယ်ဒီအခွင့်အရေးကိုအရယူနိုင်ဖို့လိုပါတယ်မြန်မာနိုင်ငံကဒါမျိုးတွေအားနေတယ်ရတဲ့အခွင့်အရေးကိုလက်လွတ်မခံဘဲနဲ့ယူစီချင်ပါတယ်ဒါကတတိကိုတစ်ခါတော့ပဲရရတာပါနော်သူတို့အများကြီးပါမယ်သူတို့ဟိုအစင်းငယ်စင်းငယ်အစုံလုံးလာတာနောက
တယ်သူတို့ဇာအကြံဉာဏ်ယူလို့ရတယ်တိုးချက်လို့ရတယ်သူတို့လည်းဒါနဲ့စခဲ့တာသူကကိုကအခုမှစလို့ရင်စဖြစ်တဲ့အတွက်ဒီဥစ္စာကိုသူတို့ဇာဟာကိုယူပြီးတော့ကိုကတက်သွားဖို့အရေးကြီးတယ်ကိုကဟိုပေါ်ဟိုအကြံကောင်းအညာကောင်းပူကောင်းခဲ့ရင်ကိုကတော့မှပူပြီးတာနိုင်တယ်ဒီအခွင့်အရေးလေးတွေကကိုမှလည်းရှိပါတယ်ဒါကိုယူဖို့တင့်တယ်လို့ထင်ပါတယ်အဓိကရွေးကြတာပေါ့နော်ဒီထိုင်းနိုင်ငံမှာရှိတဲ့ဒီအရေးသွင်းပြီးတဲ့ကုန်ပစ္စည်းတွေကိုမြန်မာနိုင်ငံမှာရှိတဲ့ဒီစားသုံးသူတွေဟိုဘက်အထက်ကိုပေါ့နော်ဟိုတိုက်ရိုက်ဝင်ရောက်နိုင်အောင်လို့ပေါ့နော်အားကြောင့်ဒီပွဲကိုကျင်းပခြင်းဖြစ်ပါတယ်ခင်ဗျာဒီနေ့မှာဆိုရင်ပေါ့နော်ဒီမနေ့ကထက်ကိုပူပေါင်း130ကျော်ပူပို့လာတယ်ပေါ့နော်ပြီးတော့ကုမ္ပဏီပေါင်းကလည်း130ကျော်အထိဒီနေ့မှာပို့ပြီးတော့များလာပါတယ်ပေါ့ဟုတ်ကဲ့ပါထိုင်းအစားတောက်တွေထိုင်းရွာအစားတောက်တွေအပြင်ကိုပေါ့နော်ကျွန်တော်တို့ဒီ Bangkok Airway Thai Airway နဲ့ North Air တို့ကနေပြီးတော့လင်းလက်မှတ်လေးလည်းဖောက်ပေးတယ်ပြီးတော့တခြားသော cancel ပဲပေါင်းများစွာလည်းရှိပေါ့နော်ဖေဖော်ဝါရီလ22ရက်နေ့ကနေ24ရက်နေ့အထိကျင်းပသွားမယ့်တော့ထိုင်း Brand 2019ပွဲမှာထိုင်းအမှုပညာပြပွဲထိုင်းရွာအကားလှဖြောဖြေပွဲထိုင်းအစားအစာများချက်ပြုတ်တဲ့အစီအစဉ်ထိုင်းရွာ Masters များ Makeup ပြင်ဆင်ချက်သားတဲ့အစီအစဉ်များအပါအဝင် Thai Airway Bangkok Airway နဲ့ North Air လေကြောင်းလိုင်းများမှလေယာဉ်လက်မှတ်များကိုလည်း cancel ပဲများဖောက်ပေးသွားမှာဖြစ်ပါတယ်
ပွဲကိုလာရောက်လည်ပတ်သူတွေအနေနဲ့ထုတ်ကုန်ပစ္စည်းတွေဝယ်ယူနိုင်သလိုမြန်မာလုပ်ငန်းရှင်တွေအနေနဲ့လည်းထိုင်းနိုင်ငံမှာလုပ်ငန်းရှင်များနဲ့စီးပွားရေးမိဖက်အဖြစ်ရင်းနှီးမြှုပ်နှံရန်အတွက်ဆွေးနွေးပြောဆိုနိုင်မှာဖြစ်ပါတယ်။ Eleven ပရိသတ်များရှင်တော်တိုင်းဘရန်ဒွန်စင်19ကုန်စည်ပြပွဲကြီးမှာကိုယ့်ရဲ့စီးပွားရေးလုပ်ငန်းစာတင်မှုအတွက်ထိုင်းနိုင်ငံရဲ့နာမည်ကြီးကုမ္ပဏီတစ်စိတ်တည်းရဲ့လုပ်ငန်းရှင်တွေနဲ့တိုက်ရိုက်ဆွေးနွေးပြောဆိုနိုင်မှာပဲဖြစ်ပါတယ်ရှင်။ထိုင်းနိုင်ငံတော်အရေးအတွင်းမြေကုန်ပစ္စည်းတွေ၊လူသုံးကုန်တွေ၊စားသောက်ကုန်တွေ၊အီလက်ထရောနစ်ပစ္စည်းတွေနဲ့မိဖို့ကြောင့်သောပစ္